နည်းနည်းရကကျွန်တော်မိတ်ဆွေအားလုံးကိုစိတ်နှဖျားကြမ်းမာတည်တဲ့ကြမ်းမာအောင်ချမ်းသာတည်တဲ့ချမ်းသာအောင်စွန့်ဆောင်တော်မူနိုင်ကြပါစေ။ကံညာဝရိယ၃ချက်လုံးအာကောင်အောင်လဲကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာ။ဒီနေ့ကနည်းနည်းရကကျွန်တော်မိတ်ဆွေတွေအတွက်လက္ခဏာဘုဒ္ဓတာလေးတစ်ခုပြောပြဖို့စိတ်ကူးပေါ်လာလို့ပါ။အဲ့တော့ဒီဘေးရင်တို့လက္ခဏာတွေနဲ့ပတ်သက်လာရင်လည်းပဲကျွန်တော်ဟိုတလောတောင်ကလေးတွေစာပြောပြပွဲတစ်ခုမှာပြောပြတယ်ဒီအလေးကပါရင်တော့ပါနေတယ်လို့ကောင်းတယ်ပေါ့သို့တော်ဓာကြီးဘယ်လုံးလုံးအားပြုလို့တော့မကောင်းဘူးပေါ့နော်အဲ့ဒါလေးလည်းသတိချက်စီခြင်းပါတယ်ဗျာအားလုံးမင်္ဂလာပါကဲဒီနေ့ကျွန်တော်ပြောဖို့တည်ထားတာလေးကလက်ဝါးပေါ်ကမှဲ့တယ်အကြောင်းအဲ့တော့အနည်းနဲ့အများလက်ဝါးပေါ်မှာမှဲ့ဆိုတာရှိတတ်တယ်ဒီမှဲ့နဲ့ပတ်သက်တဲ့ဗီဒီယိုအဟောတွေလည်းဒါနိုင်ငံတကာမှာလူမျိုးစုအလိုက်အကုန်လုံးနေရာဒေသအလိုက်ဟိုအဟောတွေလည်းမျိုးစုံရှိတယ်ပေါ့နော်အဲ့တော့တကူလုံးကအဟောတွေကဲအသာဒါဒီနေ့ကကျွန်တော်လက်ဝါးပေါ်ကမှဲ့တွေနဲ့ပတ်သက်ပြီးတော့ဟိုဘုသူတာလေးတစ်ခုပါဗျာအဲ့တော့လူမှာမှဲ့တွေအမှဲ့အနီတို့အစိမ့်တို့မှဲ့အဆိုးတို့အချောက်တို့စသဖြင့်ရှိတတ်တယ်ဘယ်မှဲ့ဆိုရင်အကျိုးပေးတယ်ဘယ်မှဲ့ကတော့ဆိုးကျိုးဖြစ်တတ်တယ်ခိုက်တတ်တယ်ပေါ့စသဖြင့်ကျွန်တော်တို့အယူရှိကြတယ်ဒါလည်းတခါတည်းပြောပါမယ်အယံကရောအပြည့်အဝမယူကြပါနဲ့မယုံကြပါနဲ့ဟိုလောကကြီးမှာကောင်းတဲ့အခြေအနေကြုံလာရင်လဲကိုကအဲ့ဒီကောင်းတဲ့အခြေအနေကိုအယမြင်အသုံးချနိုင်မှာမှကို့အတွက်အကျိုးရှိမှာပါဆိုးတဲ့အခြေအနေကြုံလာရင်လဲအဲ့ဒါကိုငုတ်ထုတ်ထိုင်လဲစင်းမခံမဲနဲ့ကို့ရဲ့ဉာဏ်ပညာကျွဲလုံးလာဝရိယနဲ့ကြိုးစားစိုက်ထုတ်ရင်ဒီအခက်အခဲအဆိုးအခိုက်ဆိုတဲ့ဒီလဲကျော်လွှားနိုင်မှာပါပဲเนาะဒါကြောင့်ဟိုဘေးရင်လက္ခဏာကိန်းနေဆိုတာကိုလည်းအပြည့်အဝကြီးမယုံစေချင်ပါဘူးမိုးလီဝဒဟောတယ်လို့ပေါ့ဗျာမိုးတက်ထန်စွာရာကိန်းရှိသည်ရွာမှာပဲသူကတော့အနေနဲ့များရွာမှာပဲအဲရွာတဲ့အခါမှာကိုဒုက္ခမရအောင်ဘယ်လိုလုပ်မလဲအဲ့ဒါလို့ရွာတဲ့အခါမှာကို့အတွက်အကျိုးရှိသွားအောင်ဘယ်လိုလုပ်မလဲဆိုတာကတော့ကို့ပေါ်မှာမူတည်ပါတယ်ဗျာနော်ဒါကြောင့်ဘယ်လိုဟောချက်ဒီကိန်းခန်းနေအဖြေတွေရလက်တွေဘယ်လိုပဲထွက်လာထွက်လာအဲ့ဒီဟောချက်ရလာကိုအဆိုးဖြစ်မသွားအောင်ရအကောင်းဆုံးဖြစ်ဖို့ရကတော့ကျွန်တော်တို့ကိုယ်တိုင်စူးစမ်းယူရမှာပါနော်အဲ့တော့လက်ဝါးပေါ်မှာပါတဲ့မှဲ့ကတော့ဘာပဲဖြစ်ဖြစ်အဆိုးဘက်ကိုပဲအလေးတာပါလေအဲ့တော့လက်ဝါးပေါ်မှာမှဲ့ပါပြီဆိုရင်အဆိုးဘက်ကိုပဲအားတာပါလေဘယ်နေရာမှာပဲပါပါပေါ့နော်အဲ့တော့ခြုံလိုက်ရင်ရေပုံကခြုံပြောရင်လက်ဝါးပေါ်မှာမှဲ့ပါရင်မကောင်းပါဘူးဒါဖြစ်ရင်အဲ့ဒီမှဲ့ကိုအာနိသင်ကိုပေါ့ပြက်ပြဲအောင်လုပ်လို့ရသလားဆိုတော့ကျွန်တော်အဖမင်းသင်ကတင်ပေးသွားတဲ့ဤတွေရှိပါတယ်ဟိုတချို့ကအဲ့နဲ့ထွင်ပလိုက်တယ်လို့ဆူးနဲ့ထွင်ပလိုက်တယ်လို့ဆိုပြီးလုပ်လို့ရှိတယ်အဲ့ဒါလို့လုပ်လို့ရှိရင်လက်ဝါးပေါ်ကမှဲ့မြင်ကွင်းမှာပျောက်ရင်ပျောက်သွားမယ်သူ့အာနိသင်ကတော့မပျောက်နိုင်ပါဘူးတော့ဒါကြောင့်အဲ့ဒီမှဲ့ဆိုးတဲ့အာနိသင်ဖြတ်တဲ့နီးလေးခြေဖြတ်တဲ့နီးလေးလဲကျွန်တော်ပြောပြပါမယ်။ကဲနံပါတ်1ကတော့လက်ဝါးရဲ့ဘယ်နေရာမှာမှဲ့ရည်ပဲပါခဲ့ရင်ဘလို့ဆိုးကျိုးဖြစ်တတ်တယ်ဆိုတော့ရေပုံကအဟောလေးပြောပါမယ်။နံပါတ်1ကတော့ကျွန်တော်တို့ဒီလက်မရဲ့ဘေးမုတ်ဖောင်းနေတဲ့တောက်ကြာဂျိုကုံလို့ခေါ်ပါတယ်။အဲ့ဒီတောက်ကြာဂျိုကုံပေါ်မှာမှဲ့ပါနေခဲ့ရင်သူကသွေးနဲ့ပတ်သက်တော့မကောင်းတဲ့ရလာဆူဂျိုကျုံရတာပါတယ်သွေးနဲ့ပတ်သက်တဲ့ယောဂါတို့သွေးနဲ့ပတ်သက်တော့ကုဆတ်ယောဂါတို့အထူးသဖြင့်ဒီခေတ်ဒီကမှာအဲ့ကုဆတ်ယောဂါလိုဟာမျိုးပို့ပြီးသိထားပါလိမ့်မယ်ဒါလက်မရဲ့ဘေးပေါ့တောက်ကြဂျိုပေါ့သူနဲ့နှွယ်လိုက်ရင်လက်မပေါ်မှာလည်းပါနေခဲ့ရင်လည်းအဲ့ဒါလေးသတိထားပါလိမ့်မယ်ဒါလက်မပေါ်မှာသွေးနဲ့ပတ်သက်တော့နောက်ကုဆတ်ယောဂါနဲ့ပတ်သက်တော့မကောင်းဂျိုဆူဂျိုဖြစ်နိုင်ရည်ရှိသည်ပေါ့ဗျာမဟုတ်ချဖြစ်မယ်မဆိုးလိုပါဘူးနောက်စိတ်တိစားလည်းမဖြစ်ပါနဲ့နောက်သူကအချစ်ရင်းနဲ့ပတ်သက်လို့မေတ္တာရည်ရနဲ့ပတ်သက်လို့အဲ့အနောက်ချက်ကြုံရတတ်ပါတယ်တောက်ကြကြိုးပုံပေါ်မှာမှဲ့ပါခဲ့ရင်မေတ္တာရည်ရနဲ့ပတ်သက်လို့အချစ်ရင်းနဲ့ပတ်သက်လို့အိမ်တော်ရင်းနဲ့ပတ်သက်လို့ဒါသည်ဆိုကြိုးအခိုက်ပေါ်တတ်ပါတယ်တဲ့နောက်အဲ့ဒီတောက်ကြကြိုးကုံလို့ခေါ်တဲ့ဒီလက်မဘေးကဂျိုကုံလေးရဲ့အပေါ်ကဒီနေရာလေးပေါ့နော်ဒီလက်ညှိုးနဲ့လက်မကြားတဲ့ကအဲ့ဒါအင်္ဂါဂျိုကုံအဖို့လို့ခေါ်ပါတယ်အဲ့ဒီနေရာမှာကြတော့ဒါကဒီတတိနဲ့ပတ်သက်တယ်ဗျလုတ်ရဲကန်ရဲတယ်ဆိုတော့စိတ်
မာတယ်ဆိုတဲ့ဥစ္စာမျိုးပေါ့အဲ့တော့အဲ့ဒီအင်္ဂါဂျိုကုံအဖို့မှာမဲ့ပါခဲ့ရင်တော့လူဟာစိတ်တကြသလိုအားငယ်သလိုဘာကိုမှလှုပ်ချင်ကြိုင်သိသိမရှိဆိုတာမျိုးဖြစ်တတ်ပါတယ်ဟိုဘာဖြစ်မဲ့မလှုပ်ရဲမကန်ရဲပေါ့ဗျာကြောက်တယ်ငါတို့မလှုပ်ချင်ဘူးမပါချင်ဘူးဆိုတာမျိုးဖြစ်တတ်တယ်ပေါ့နော်အဲ့ဒါအဲ့တော့အခုဒီမှာဆိုရင်ယူဇနာပန်းဖြူဖြူတဲ့လက်မအခြေလေးမှရှိပါတယ်တဲ့သွေးလေးပဲနာခံစားနေရပါတယ်တဲ့ဟိုဒါတွေကမမှန်ရင်အကောင်းဆုံးပါပဲဗျာမမှန်ကြပါသေးနဲ့เนาะဒီနေ့ပြောတဲ့ဥစ္စာကြီးကဟိုဆိုးချိုးတွေကိုပြောရတာဖြစ်လို့ပါเนาะအဲ့တော့အခုအင်္ဂါကျိုးကိုအဖို့ဘော်ကမှဲ့ကိုအကြောင်းဆက်ပြောပါမယ်သူကဟိုစိတ်တကြတယ်အားငယ်တယ်ဘာကိုမှလှုပ်ချင်ကြိုင်နေမရှိဘူးလူတော့မတိုးကျင်ဘူးကိုယ့်အကူအေးအေးဆေးလေးပဲနားအေးပါလေးနေကျင်ပါတယ်ဆိုတာမျိုးဖြစ်တတ်တယ်ဒါအင်္ဂါကျိုးကိုအဖို့ဘော်ကမှဲ့ရဲ့အာနိသင်ပေါ့เนาะနောက်တစ်ခုကတော့လက်ညှိုးရဲ့အောက်တက်တဲ့ကြာသာပြေးကြုံကုန်လို့ခေါ်ပါတယ်လက်ညှိုးရဲ့အောက်တက်တဲ့အဲ့ဒီနေရာမှာများမှဲ့ပါခဲ့ရင်ဟောတဲ့အဲ့ဒါကကြတော့ကျွန်တော်တို့ဩဇာအာဏာရာဓုဂုံရှင်နဲ့ပတ်သက်တဲ့အနှောက်အယှက်ကြံဝါတတ်ပါတယ်ကိုယ့်ရဲ့ရာဓုဂုံရှင်ကိုထိခိုက်တာတို့ဩဇာအာဏာကိုထိခိုက်တာတို့ကိုယ့်မိသားစုဆွေမျိုးသားချင်းအပေါင်းအသင်းအဖွဲ့အစည်းပေါ်မှာကိုယ့်ဩဇာအာဏာမညောင်းတာတို့အဲ့ဒီဆိုဂျိုပေါ်ပေါက်တတ်ပါတယ်အထူးသဖြင့်ဝန်နှန်းလို့ပုံကိုယ်တွေရာဓုရကန်ကြီးမားတဲ့ပုံကိုယ်တွေမှာအရာဒီရာဓုဂုံရှင်တက်လန်းအနှောက်အယှက်ဖြစ်တတ်တယ်ကိုယ့်လုပ်ငန်းရာဓုမှာအထိကိုက်ဖြစ်တတ်ပါတယ်เนาะဒါလေးကနောက်တစ်ခုကတော့လက်ခလေအောင်လက်ခလေရအောင်စနေဂျုံကုံလို့ခေါ်ပါတယ်အဲ့ဒါကကြတော့စနေဂျုံကုံပေါ်မှာမှဲ့အမှတ်သားပါခဲ့ရင်ဘာသာကြီးနဲ့ပတ်သက်ပြီးတော့အနှောက်အယှက်ကြုံရတတ်ပါတယ်ဘာသာကြီးနဲ့ပတ်သက်ပြီးတော့ဥမာအဋ္ဌံကိစ္စတွေမအောင်မြင်တာတို့အလိုအတန်းကိစ္စလို့ဟာမျိုးတွေအနှောက်အယှက်ကြုံရတာတို့ဘာသာကြီးနဲ့ပတ်သက်ပြီးတော့ကို့မှာဟိုအပြစ်တစုံတရာသင့်တာတို့အမှားယွင်ကျူးလွန်တာတို့မှားယွင်ကျူးလွန်မိတာတို့ပေါ့နော်စသဖြင့်အဲ့ဒီဆိုးကျိုးမျိုးကြုံရတတ်ပါတယ်ဘာသာကြီးနဲ့ပတ်သက်လာရင်ဒါအနှောက်အယှက်ဖြစ်တတ်တယ်ပေါ့နော်ကို့ယုံကြည်ကိုးကွယ်မှုနဲ့ပတ်သက်လာရင်အဲ့ဒါဟိုမပြင်းမာတဲ့ပုံကိုယ်တွေကိုပြင်းမာမိတာတို့မကျူးလွန်တဲ့ပုံကိုယ်တွေကိုကျူးလွန်မိတာတို့ဒါမျိုးအပြစ်ဆိုတာမျိုးတွေပေါ့ဗျာကဲနောက်တစ်ခုကလက်တကြွယ်အောက်ကလက်တကြွယ်အောက်တင်းငွေကြိုးကုံလို့ခေါ်ပါတယ်အဲ့ဒီတင်းငွေကြိုးကုံမှာမှဲ့အမှတ်သားပါနေရင်ဟောတဲ့ကဲကို့လဝါကိုလည်းကြည့်ကြပါအောင်နော်တင်းငွေကြိုးကုံမှာလက်တကြွယ်အောက်မှာမှဲ့အမှတ်သားပါနေခဲ့ရင်အဲ့ဒါကတော့နာမည်အဖြစ်ခံရတတ်ပါတယ်ကို့ကိုမဟုမတရားတပုတ်လေတွင်ပြောဆိုဆွဆွဲပုတ်ခတ်နာမည်ဖြစ်ဆိုတဲ့ဥစ္စာမျိုးပေါ့เนาะအဲ့ဒါဒီတင်းငွေကြိုးကုံလို့ခေါ်တဲ့လက်တကြွယ်အောက်မှာမှဲ့အမှားသားပါခဲ့ရင်ဖြစ်ပါတယ်ကဲနောက်တစ်ခုကလက်တန်းရဲ့အောက်ပုတ်ဒူးကြိုးကုံလို့ခေါ်ပါတယ်လက်တန်းရဲ့အောက်မှာများမှဲ့အမှားသားပါခဲ့ရင်လက်တန်းရဲ့အောက်ကမှုန်နေတဲ့ကြိုးကုံလေးမှာပေါ့เนาะမှဲ့အမှားသားပါခဲ့ရင်အဲ့ဒါကြတော့ခကြီးသွားလာရင်းနဲ့ပတ်သက်လို့အနှောက်အယှက်လာကြုံရတာပါတယ်နိုင်ငံသားမကိစ္စစီတင်လာတာအကြောင်းကြောင့်ကြောင့်ပြည့်နေတယ်တို့ထင်ငေါနေတယ်တို့အပြည်တွင်ခကြီးပဲဖြစ်ဖြစ်ခကြီးအနီးပဲဖြစ်ဖြစ်အဝေးပဲဖြစ်ဖြစ်ခကြီးအတိုပဲဖြစ်ဖြစ်အရှေ့ပဲဖြစ်ဖြစ်အဲ့ဒါခကြီးနဲ့ပတ်သက်လာရင်အထက်ငေါနောက်ချက်ကျုံရတတ်ပါတယ်လမ်းမ်းဆက်သွယ်ရေးကိစ္စတွေတည်ယူဖို့ဆောင်ရွက်ကိစ္စတွေဟလာအထူးသဖြင့်ဟိုခကြီးသွားပြီးလှုပ်လှုပ်နေတဲ့မိတ်ဆွေများဂုံတဲတဲ့ဂုံကူးတဲ့မိတ်ဆွေများမှာဒီလက်တန်းရဲ့အောက်တက်တဲ့ဘုံရူးဂျိုပုံမှာမဲ့အမှသာပါခဲ့ရင်အဲ့ဒါခကြီးနဲ့ပတ်သက်ပြီးတော့အနောက်ရှေ့အထက်ငေါကျုံရတတ်ပါတယ်နော်ဒီမှာဘဲလက်မာတယ်လက်တန်းအောင်မှာရှိပါတယ်တဲ့ဆိုတော့ကိုရဲလေးနော်အဲ့ဒါဥမာခကြီးသွားမဲ့အစီအစဉ်ကအကြောင်းကြောင့်အထက်ငေါတာတို့ချွတ်ချော်တာတို့ဖြစ်တတ်ပါတယ်ဒါခကြီးနဲ့ပတ်သက်တဲ့အထက်ငေါနောက်ရှေ့ဖြစ်တတ်တယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်ဒီဘက်မှာဒီလက်မရဲ့တောက်ကြကြုံရဲ့အပေါ်ဒီလက်ညိုးရဲ့လက်ညိုးနဲ့လက်မနဲ့ကြားရဲရဒါအင်္ဂါကြုံအဖို့ခေါ်အဖို့ခေါ်ပါတယ်အဲ့ဒါနဲ့ဟိုဘက်ဘေးတက်တဲ့လက်သန်းအောက်မှာပေါ့လက်သန်းအောက်တက်တဲ့မှာကပုတ်ဒူးဂျိုကုံပုတ်ဒူးဂျိုကုံရဲ့အောက်မှာအဲ့ဒါအင်္ဂါဂျိုကုံပဲသူရအင်္ဂါဂျိုကုံအမလို့ခေါ်တယ်အဲ့ဒီနေရာမှာအင်္ဂါဂျိုကုံအမဒီဘက်လက်ဝါးဆောင်အလယ်မှာပေါ့နော်မှဲ့အမှတ်သားပါရင်တော့အဲ့ဒါကအခုနအင်္ဂါဂျိုကုံအဖို့တုံးကကြတော့မလုတ်ရဲမကန်ရဲမလုတ်ချင်မကန်ချင်ဖြစ်တတ်တယ်လို့အဲ့အင်္ဂါဂျိုကုံအမမှာကြတော့လေအရာကိုစိုးရင်ကြောက်လန့်ထိတ်လန့်ပြီးတော့တုံလှုပ်နေတာဘယ်ကိစ္စမှမဆို
ဟိုအရှုံးပေးလက်မြောက်ချင်တာဆိုတာမျိုးဖြစ်တတ်ပါတယ်ဘဝမှာခန္ဓာကြီးနဲ့ပတ်သက်တဲ့အခက်အခဲအထင်ကောက်ဆိုချိုးပေါ်ထွက်တတ်ပါတယ်နော်ဟိုဘယ်ကိစ္စမဆိုကိုကအရှုံးပေးလိုက်မယ်တို့လက်လျှော့လိုက်မယ်တို့အဲ့ဒီကိစ္စငါတော့မတတ်နိုင်တော့ပါဘူးကွာတို့မလုပ်တော့ပါဘူးထားလိုက်ပါတော့ဖြစ်ချင်တာဖြစ်မထုဇက်ခင်းနေဆိုတဲ့စိတ်တက်ကြအားငယ်ခြင်းမျိုးအဲ့ဒီမှာလာပြီးဖြစ်တတ်ပါတယ်နော်နောက်တစ်ခုကတော့ဒီလဝါးစောင်းဒင်းလာဂျိုဝန်လို့ခေါ်ပါတယ်ဒီဘက်ဒီဘက်လက်မနဲ့ဟိုဘက်အပြိုင်ပေါ့နော်ဒီဘက်လဝါးစောင်းမှာဒင်းလာဂျိုဝန်လို့ခေါ်တယ်အဲ့ဒီနေရာမှာမှဲ့အမှန်သာပါရင်တော့သူကအဓိကကတော့ဘယ်သူနဲ့မှမတည့်ဘူးလို့ပါဝင်ညမှာပဲဖြစ်ဖြစ်မိသားစုမှာပဲဖြစ်ဖြစ်အဖွဲ့အစည်းမှာဖြစ်ဖြစ်တယောက်နဲ့အများဘသူနဲ့မှမတက်ဆိုတာမျိုးလာပြီးဖြစ်တတ်ပါတယ်ဟိုမျက်နှာပွင့်တဲ့တက်အကြည်တက်ပြက်တယ်ပေါ့ဗျာမျက်တာတက်ပြက်တယ်ပေါ့အလွယ်ပြောရရင်တော့အဲ့တင်းလာကြို့ကိုမှများမှဲ့အမှသာပါရင်တလောကလုံးနဲ့တယောက်ဘုနဲ့ပေါ့ဘသူနဲ့မှအဆင်မပြေဆိုတဲ့ဥစ္စာမျိုးလာပြီးဖြစ်တတ်ပါတယ်တဲ့အဲ့တော့လက်ဝိုင်းအလေတက်တက်မှပါတဲ့သူများကြလဲဒါအင်္ဂါလွင်မြင်လို့ခေါ်ပါတယ်ဒီအင်္ဂါကြို့ကိုနှစ်ခုကြားပေါ့အဲ့ဒီမှာဆိုလည်းပြီးအင်္ဂါဂျိုနဲ့ပတ်သက်တဲ့ဆိုဂျိုမျိုးပဲလာပြီးခံစားရတာပါလေဘဝမှာစိတ်တက်ကြတာတို့အားငယ်တာတို့လှုပ်ချင်ကြင်စိတ်လှုပ်ချင်ကြင်စိတ်ကြိုးစားခြင်းစိတ်မရှိတာတို့မျောလင်းချက်တွေကင်းမဲ့တာတို့အဲ့ဒါမျိုးတွေလာပြီးတော့ဖြစ်တတ်ပါတယ်เนาะအဲ့တော့အင်္ဂါဂျိုကိုမှပါတယ်တဲ့အင်္ဂါဂျိုကအဖိုးပဲဖြစ်ဖြစ်အမပဲဖြစ်ဖြစ်အဓိကတော့ဟိုစိတ်အားငယ်တာစိတ်တက်ကြလွယ်တာဖြစ်တတ်ပါတယ်ဗျเนาะဒါတက်မှုဘသူပါလေမဲ့မှုနွေနော်ကဲမတ်တဲ့မှုနွေရအင်္ဂါကြိုကမှာပါရင်လူကအဓိကတော့စိတ်အားငယ်တာဖြစ်တတ်ပါတယ်နော်လက်ညှိုးအောင်အရင်နာမှာတဲ့သူညာဘက်ဆိုတာကျွန်တော်တို့ကြာတာပရိကြိုကုံအဲ့ဒါဒီဩဇာအာဏာအချိန်အဝါနဲ့ပတ်သက်တဲ့အဆိုးကြိုးကိုလာကြုံတတ်ပါတယ်ဗျအဲ့ဒါဆီလ်ဘာမုံရင်နော်အဲ့ဒါဘဲညာအားလုံးကတော့ဒီမဲ့မှာအတူတူပဲကျွန်တော်တို့ယူဆနိုင်ပါတယ်ဒါပေမဲ့ခုနကလည်းကျွန်တော်ပြောတယ်အဲ့ဒီအတွက်စိတ်တစားလည်းမဖြစ်ပါနဲ့နော်ပေါ်စရာရှိပေါ်မှာပဲကိုယ့်ဘက်ကကြိုးစားရရှိတယ်လေကြိုးစားမှာပဲပြောရရင်မှဲ့ရအသေးပြားကိုကအရှင်ပြားမှဲ့ရတခါပဲပုံမယ်ကိုကလူပဲဥစ္စာနော်အဲ့ဒီဆိုကြိုးမပြောင်းမချင်းကိုကြိုးစားမှာပေါ့အဲ့တော့ကိုယ့်ရဲ့ဇွဲလုံးလားဝိရိယဉာဏ်ပညာစွမ်းနဲ့လည်းပဲအဲ့ဒီဆိုကြိုးအခက်အညံ့ကိုကျွန်တော်တို့ကြော်လွှားအောင်ကြိုးစားမှာဖြစ်ပါတယ်နောက်တစ်ခုကတော့အဲ့ဒါလို့မှဲ့ဘယ်နေရာမှာပဲပါပါဗျာမမီလိုက်တဲ့မိတ်ဆွေများရှေ့ကနေသာအစပြန်ကြည့်ပြီတော့နော်အဲ့ဒီဆိုချိုအာနိသင်ပြက်ပြဲအောင်ကဲဘယ်လိုလုပ်မလဲတဲ့ဤနှစ်သွယ်ကျွန်တော်ပြောပြပါမယ်နံပါတ်၁ကတော့ကိုယ့်လက်ချောင်းထိပ်လေးတွေကိုကြည့်ပါလက်ချောင်းထိပ်လေးတွေမှာလက်ဖွေတွေပါတယ်အဲ့ဒီလက်ဖွေမှာခယုဘဘွေလို့ခေါ်တယ်ဘွေလည်းအမျိုးမျိုးရှိတယ်အရစ်လိုက်ကလေးခွေးနေတဲ့ဘွေခယုဘဘွေခေါ်ပါတယ်ဟိုအပြတ်တောက်မရှိဘူးတွန့်နာခောက်တာမရှိပဲအဲ့လိုအရစ်ကလေးပေါ့နော်အရစ်ကလေးအဲ့လိုစနစ်တကျအရစ်ကလေးခွေးနေတဲ့ဘွေကိုဒါခယုဘဘွေလို့ခေါ်ပါတယ်အဲ့ဒီခယုဘဘွေနဲ့ပတ်သက်တဲ့ဘုဒ္ဓတာလေးလည်းပြောပါဦးမယ်အဲ့ဒီဘွေပါရင်ပါသလောက်ကောင်းကျိုးချမ်းသာဖြစ်စေပါတယ်ဗျာအဲ့ဒါကတော့နမိတ်ကောင်းပါပဲအဲ့ဒီခယုဘဘွေဆိုတာလေးပါရင်ပါသလောက်ကောင်းတယ်တို့လည်းရှားတယ်ဗျတချို့ဆိုရင်တစ်ခုပဲပါတယ်လက်ဆယ်ချောင်းလုံးမှလေတစ်ခုပဲပါတယ်ရှားကြပါပါတချို့နှစ်ခုပါတယ်တချို့သုံးခုပါတယ်တော်တော်ရှားတယ်လေးခုငါးခုတော်တော်ကိုရှားသွားပြီတော်တော်များများလေးတစ်ခုမှကိုမပါတာတွေလေရကလုံးများတယ်ဗျအဲ့တော့နံပါတ်၁ကတော့အဲ့ဒီခယုဘဘွေတစ်ခုပါရင်ပါသလောက်ဘဝမှာဟိုတက်တောင့်တက်တာနဲ့ပင်မန်းအကျိုးနဲ့မယ်ပေါ့ဗျာကျိုးစားအကျိုးအားထုတ်အကျိုးနှက်ပါလေ။ကောင်းကျိုးချမ်းသာကိုပြတာပါ။ကဲအဲ့တော့လက်ဝါးလေးကိုလည်းဟိုလက်ဖွေလေးလည်းစစ်ကြည့်ကြအောင်။ရုတ်တရက်ဒီတိုင်းကြည့်လို့မမြင်။ပေါန်တာမုံလုံးဟာလေးမြေပြုံမုံလုံးဟာလေးအဲ့လက်ဖွေပေါ်ချူလိုက်။အဲ့ဒါဆိုလက်ဖွေအထင်းကနေပေါ်လာပါလိမ့်မယ်နော်။အဲ့တော့အဲ့ဒီခယုဘဖွေသည်ကောင်းကျိုးချမ်းသာကိုတဘောကိုဆောင်းပါတယ်။တခုပါရင်ပါသလောက်ဘောမှာငိမ့်ညံတက်တာချင်းပင်မန်းအကျိုးနဲ့ချင်းအကျိုးခံစားပါမယ်။နှစ်ခုပါရင်ပို့ပြီးတော့အကျိုးထူးတယ်။သုံးခုပါရင်ရာဓုကုံရှိန်တို့စီစိန်ဩဇာအာနာတို့အတွက်ပို့ပြီးတော့အထောက်ကူပြုပါတယ်။လေးခုပို့ကောင်းတယ်ဗျာ။နိုင်ငံအဆင့်အာတတိယဖြစ်တာတို့နိုင်ငံကျော်ပုဂ္ဂိုလ်နော်နှုပညာတို့အာကစားတို့စသဖြင့်ကိုယ်ဘာသာရဲ့မှာထုံးပေါက်တာတို့ဖြစ်နိုင်တာပေါ့။ငါးခုကနေအထက်ပါရင်ဟောတဲ့။တချို့မိတ်ဆွေကြလည်းအမလီပိုးတယ်ဗျာ။ကျွန်တော်ဆိုတော့တစ်ခုပဲပါတယ်။အဲ့တော့
တင်မတက်လဲစူးစားရတယ်ပေါ့ဗျာတခုဆိုရင်ဆိုတော့ဘောနော်တော်တော်စူးစားရပါတယ်တချို့မိတ်ဆွေများလည်းတခုမှတောင်းမပါရလဲရှိတတ်တယ်ကဲတချို့ကြတော့ပေါ်လိုက်တာ5ခု5ခုကနေအထက်ပါရင်တော့အရန်ကိုဘွားမှာတက်တောင်းတက်တာညင်ညမ်းလုံးပါတယ်တဲ့စီစဉ်ချမ်းသာဒုက္ခကိုထူးထူးခြားခြားခံစားရပါလိမ့်မယ်တဲ့ဒါကြောင့်အဲ့ဒီခယုဘပွေ5ခုကနေအထက်ပါရင်တော့ဘွားမှာဘာသာရေးနဲ့အယုဒ္ဓဝရတဲ့သူတွေချစ်ဖို့လမ်းများပါတဲ့ခင်ဗျာရကလေးဆိုလေဆရာတော်တန်ဃာတော်ကြီးတွေဖြစ်နေဘဝမှာဟိုငြိမ်းချမ်းချမ်းနဲ့เนาะတရားအထောက်အတဲ့အမျိုးသမီးဆိုရင်လဲသီလရှင်တို့ယောဂီတို့စသဖြင့်အလုံးနီးစပ်တယ်ပေါ့เนาะအဲ့ဒါခယုဘပွေ၅ခုကနေအထက်ပါရဲ့ပေါ့เนาะငယ်ဒီမှာဒေါ်တင်မျိုးခိုင်နဲ့ခယုဘပွေဘယ်လက်မှာ၄ချောင်းညာလက်မှာ၁ချောင်း၅ခုဆိုရင်တော့ဒါဘာသာကြီးနဲ့အလုံးနီးစပ်ပါတယ်ဘဝမှာဘယ်ကိစ္စအခက်အခဲပဲကြုံကြုံပေါ့နော်ဟိုကတရားလေးနဲ့ဓမ္မလေးနဲ့ဖြေသိမ့်ပြီးတော့ငြိမ်းချမ်းအောင်အေးချမ်းအောင်လည်းနေတတ်မယ်အဲကိုပါဝိညာဉ်ကိုလည်းငြိမ်းချမ်းစေသောအချီတက်ကိုဖြန့်ပြူနိုင်တဲ့ပုံကိုဖြစ်နိုင်ပါတယ်တဲ့ဒါခယုဘပွေနောက်ဒီမှာဝတ္တိနွယ်ခုနှစ်ခုတဲ့အမလေးနောက်ဆန်းဝင်ကိုခုတဲ့နော်ဆိုလို့ရှိရင်တော့ဒါဟိုအလွန်ကိုဘဝမှာကိုယ်တိုင်လည်းငြိမ်းချမ်းပါဝိညာဉ်မိသားစုကိုလည်းငြိမ်းချမ်းမှုကိုပေးစွမ်းနိုင်မဲ့အမှတ်သားဖြစ်ပါတယ်ဗျာအဲ့ခယုဘပွေနာဟုကနေအထက်ပါခဲ့တဲ့မိတ်ဆွေများကပေါ့နော်အဲ့တော့အခုနလက်ဝမ်းပေါ်ကမှဲ့ပါခဲ့ရင်ကြုံရတတ်တဲ့ဆိုးကျိုးနဲ့ခုနလက်ဘူရဲ့ကောင်းကျိုးဒီလိုနှစ်ခုပေါင်းအောင်လက်ဝမ်းပြင်ရဲ့ဘယ်နေရာမှာပဲဖြစ်ဖြစ်မှဲ့အမှတ်သားပါခဲ့ရင်အခုနခယုဘပွေနဲ့ပုတ်ပြီးတော့ဆူတောင်းခြင်းအားဖြင့်အဲ့ဒီမှဲ့ရဲ့ဆိုးကျိုးအာနိသင်ပြက်ပြဲလျော့ပါစေပါလိမ့်မယ်ခင်ဗျာလေဝါဘောကမှဲ့ရဲ့မကောင်းသောအာနိသင်ပြက်ပြေးဖို့အတွက်ဆိုရင်အခုနခယုဘဘွေခယုဘဘွေကအဲ့ခယုဘဘွေလေးနဲ့ပုတ်ပြီးတော့ချုပ်တောင်းမှာတရိယာတဲ့အခါကိုအားနေတဲ့အခါစသဖြင့်ပေါ်ကားစီးနေတရိယာရင်ဒါလေးအဲ့ဒါနဲ့ပုတ်ပြီးတော့ဒီမှဲ့ရဲ့အာနိသင်ပြက်ပြဲသွားပါစေလို့ချုပ်တောင်းနိုင်ပါတယ်ဒါဒီဟိုအလွယ်ဆောင်ရွက်နိုင်တဲ့ဤလေးဖြစ်ပါတယ်မှဲ့ရဲ့ဆိုးကျိုးအာနိသင်ကိုနော်လေဝဘောကမဲ့ကအမဲပြောင်းနေတယ်ဆရာတဲ့နနေ့တခါပြောင်းပါတယ်တဲ့ဘာကြောင့်မလဲတဲ့အဲ့လိုပြောင်းတယ်လို့သူ့ရဲ့ဟိုဆိုးကျိုးအာနိသင်ကလည်းပြောင်းနေတတ်တယ်ပေါ့မဆွေဆွေအောင်ရေနော်ဒါလားနောက်ဒီမဲ့လင်းလင်းတခုမှမပါဘူးဆိုတော့ခယုဘဘွေကိုပြောတာထင်ပါတယ်ဗျနော်အဲ့တော့မပါရောလဲမပါဗရာပေါ့ဗျာကိုစူးစမ်းအမှာပေါ့နော်ဟာလားဟိုကိုမပါလာတဲ့ကံအနေတော့လဲအခုလက်ရှိစူးစမ်းတဲ့ကံကိုအားပြုအမှာပေါ့နော်ရဲလင်းနောင်နဲ့ဆရာကစမ်းပွင့်နေတယ်အမှန်တော့ဗျာဟိုကံကြောင့်စမ်းပွင့်နေဆိုတာချင်းတယ်ကျွန်တော်တို့စမ်းပွင့်နေပဲပြောပြောမြတ်တတ်ပဲပြောပြောကိုယ့်ဘက်ကတော့စူးစားဖို့ကတော့အရေးကြီးဆုံးပါပဲဗျာနော်အဲ့ဒါစိုးမိုးသူ၄ခုပါတယ်တဲ့ဒါခယုဘဘွေကိုပြောတာထင်ပါတယ်အဲ့ဘွေရဟိုပါပေါ့နော်အထင်းငော်မရှိပဲနဲ့ကိုယ်ဝိုက်သွားတာမဟုတ်ပဲနဲ့အဲ့ဒီလိုမျိုးစနစ်တကျလေးပတ်ခွေနေတာကိုခယုဘဘွေလို့ခေါ်ပါတယ်ဗျာနော်အဲ့ဒါဒါလေးလည်းနည်းနည်းတော့စစ်ကြည့်တချို့ဥစားလေးကအဲ့လိုခယုဘဘွေနဲ့ခတ်ဆင်တဲ့လေးတွေတော့ဖြစ်ရတတ်တယ်တွေ့ရတတ်တယ်ပေါ့နော်ကဲအဲ့တော့လက်ဝါးပေါ်ကမှင့်ရဲ့ဆိုးကျိုးအာနိသင်ကိုခယုဘဘွေနဲ့ဖြစ်တဲ့ဤလေးတစ်ခုကျွန်တော်ပြောပါပြီတချို့မိတ်ဆွေများမှဲ့ဒီကလည်းပါတယ်ခယုဘဘွေရတဲ့တစ်ခုမှမပါဘူးဆိုတာမျိုးကလည်းရှိတတ်တာပေါ့နော်မိတ်ဆွေတွေထဲမှာအဲ့တော့ဒီမှာပါလေသွေးသွေးဝင်6ခုပါတယ်ဆိုတာခယုဘဘွေကိုပြောဟန်တူပါတယ်9ခုကအထက်ဆိုရင်ကောင်းတယ်တော်တော်ကောင်းတယ်ငြိမ်းချမ်းခြင်းကိုအဓိကရရှိပါလိမ့်မယ်နော်ဓမ္မနဲ့ပတ်သက်ပြီးပို့ပြီးနှိစပ်ပါတယ်နော်ညာဘက်မှာမဲ့ပါပြီးညာဘက်လည်းညို့မှာပါခယုဘဘွေပါတော့လေဘယ်လိုလုပ်ရမလဲတဲ့ကဲကျမ်းဖန်သာပို့ပြီးတော့ဗျာအဲ့တော့အခုကျွန်တော်ဆက်ပြောပါပြီမဲ့တော့ပါတယ်ခယုဘဘွေမပါဘူးနောက်ခုနမိတ်ဆွေလိုပဲပါတော့ပါတယ်ညာလက်မှာမှက်ပါပြီလက်ဘွေကလည်းညာလက်မှာပြတော့ဟိုတချို့နေရာပို့လို့မလွယ်ဘူးဖြစ်နေခဲ့ရင်ကျွန်တော်တို့မြတ်စွာဘုရားရှင်ကိုရမကြီးဟောကြားတော်မူသောမင်္ဂလာသုတ်တော်မင်္ဂလာသုတ်ထဲမှာအပိုက်လေးတစ်ပိုက်ပါပါတယ်ထုတ်ထတ်တာလောကတမေဟိစိတ်တန်ယသနဂံပတိအသောကံဝိဇံခေမံမိသည့်လောကရန်တရားနဲ့ကြုံသည်ဖြစ်စီမတုံမလုံမရိမ့်မရင်ကြံ့ညံ့ခိုင်ကြော်လွားနိုင်ခြင်းသည်လေမင်္ဂလာတပါးမိပါပဲဤဆိုတဲ့အပိုက်ကလေးရှိပါတယ်အများစုအားလုံးတို့ရပါလိမ့်မယ်နော်ဟိုတပ်ပုံတညွန့်နဲ့တကွအတိတ်ကမရရင်လဲအိစာထဲမှာသာရှာဗျာဖုတ်ထတာလောကဓမေဟိစိတ်တန်ယသနကံပတိအသောကံဝိရိဇံခေမံဆိုတော့
ကျွန်တော်နှစ်နည်းပြောပြပါမယ်အဲ့ဒါရအစားနဲ့ဆိုချိုးဖြစ်တဲ့နည်းကိုပါနော်ခယုပပွေမပါတော့လဲပဲကိုတရိရတဲ့အခါအားနေတဲ့အခါအဲ့ဒီလက်ဝါးပေါ်ကမှဲ့ကိုကိုလက်မတို့ဘာတို့နဲ့ပုတ်ရင်းနဲ့ခုနမင်္ဂလာတုတ်ထဲကဖုတ်တတ်တာလောကဓမီလေးကိုရွတ်ပါအဲ့ဒါလေးကိုရွတ်ရင်းနဲ့ဖုတ်တတ်တာလောကဓမီဟိစိတ်တန်ယတနာကံပတိအတောကံဝိဇံခေမံဒါလေးရွတ်ရွတ်ပြီးတော့ဆူတောင်းခြင်းအားဖြင့်အဲ့ဒီမှဲ့ရဲ့အာနိသင်ပြည့်ပြည့်စေပါလိမ့်မယ်တဲ့အဲ့ဒီလေပို့ပြီးတော့လေးလေးနဲ့လှုပ်ခြင်းနဲ့မှဲ့ရဲ့ဆိုးကျိုးအာနိသင်ကတအားများတယ်ဆိုရင်တော့အဲ့ဒီဖုတ်တတ်တာလောကဓမီဟိစိတ်တန်ယတနာကံပတိအတောကံဝိဇံခုတော့ဝိဇံဆိုတဲ့ဂါရာမြတ်စွာဘုရားရဲ့မေတ္တာတုတ်ထဲကအပိုက်ကလေးကိုစက်ကူပေါ်မှာကိုယ့်လက်ရည်နဲ့ချရေးပါကိုယ့်လက်ရည်နဲ့ချပြီးရေးရမယ်အကျိန်တစ်ထောင်အပေါင်းမိမိအသက်ရေးရမယ်ဆိုကြပါစို့ကိုယ့်ကိုယ့်ရဲ့အသက်က32နှစ်ဆိုလို့ရှိရင်အကျိန်တစ်ထောင်အပေါင်း38ပေါ့ကိုယ့်အသက်က38ဆိုလို့ရှိရင်အကျိန်တစ်ထောင်အပေါင်း39ပေါ့အဲ့တော့ဘုဒ္ဓတလောကတမေဟိစိတ်တန်ယတနာကံပတိအာသောကံဝိရိဇံခေမံဘုဒ္ဓတလောကတမေဟိစိတ်တန်ယတနာကံပတိအာသောကံဝိရိဇံခေမံဆိုတော့ကိုယ့်လက်ရည်နဲ့သေချာလေးရေးရပါမယ်ပြီးတော့မှအဲ့ဒီရေးထားတဲ့စက်ကူတွေကိုစတီးလင်မန်တန်လင်မန်နဲ့မှထည့်ပြီးတော့ပြချပါမိရှုပြီးတော့ပြချလိုက်မိရှုပြချပြီးတော့မှအဲ့ဒီပြလေးကိုပလင်းလေးဘူးလေးတန်တန်လေးနဲ့တင်ထားမကြမကြအဲ့ဒီပြလေးနဲ့အခုနလက်ဝါးဘောကမှဲ့ကိုပို့ရင်းနဲ့ဆူတောင်းမှုဖြစ်ပါလေ။ကဲဒါကတော့မှဲ့ရဲ့အာနိသင်ဟာဟိုတော်တော်လေးဆူဆူဝါးဝါလာထိခိုက်နေတဲ့မိတ်ဆွေများကတော့အဲ့ဒါလိုမျိုးပို့ပြီးတော့အလေးတနက်လှုပ်တက်ပါတယ်နော်။ဟိုစက်ကူပေါ်မှာဖုတ်တတ်လောကတမဟီကိုချရည်တဲ့ကိစ္စမိတ်တူကူလို့မရဘူးနော်။သူများကလူစားခိုင်းလို့မရဘူး။ကိုယ့်လည်းနဲ့ကိုယ့်ကိုကိုယ့်ကုသိုလ်အဖြစ်နဲ့စူးစမ်းပြီးရေးရမယ်နော်။အကျိန်တစ်ထောင်အပေါင်းမိမိအသက်ပြီးတော့မှပြချပြီးတော့အဲ့ဒီပြလေးကိုသိမ့်ထားပြီးတော့မှဲ့ကိုပုတ်ပြီးဆူတောင်းမှုဖြစ်ပါတယ်နော်ကဲအဲ့တော့လက်ဝါးပေါ်မှာဒီနေရာမှာပဲမှဲ့ပါပါအဲ့ဒီမှဲ့သည်ဆိုချိုးအာနိသင်ဘက်ကိုဟိုပေးတတ်တဲ့သဘောတဘာဝရှိပါတယ်မပါရင်ကောင်းပါတယ်ပါခဲ့ရင်လည်းပဲကိုဟာကိုဟာတော့ကောင်းကျိုးဖြစ်အောင်ကိုညံစွမ်းဝရိယဇူအနေနဲ့စိုက်ထုတ်ပြီးကြိုးစားမှာပါပဲနောက်တစ်ခုကတော့ခုနခယုပဘွေလို့ခေါ်တဲ့ခွေးဘဘွေလေးနဲ့အဲ့ဒီမှဲ့အမှတ်သားကိုပုတ်ပြီးတော့ဆူတောင်းနိုင်ပါတယ်နောက်တစ်ခုကတော့ခွေးဘဘွေအခက်အခဲရှိခဲ့တယ်မပါခဲ့ဘူးဆိုရင်လည်းပဲဖုဒ္ဒတလောကတမင်ဟိစိတ်တန်ယတနာကံပတိအတောကံဝိရိဇံခေမံအဲ့ဒါရွတ်ပြီးတော့ဆူတောင်းနိုင်ပါတယ်ဗျာကဲအဲ့ဒါအနေနဲ့ရကကျွန်တော်မိတ်ဆွေများအတွက်အထူးသဖြင့်လက္ခဏာစိတ်ဝင်စားသောမိတ်ဆွေများအတွက်လက်ဝါးဘဝမှဲ့ဘုဒ္ဓတာလေးပါဗျာနော်